Okay ကျွန်တော်တို့ chapter 1ကနေကြိုဆိုပါရစေဒီ chapter လေးကတော့အရန်ပြောစရာကောင်းတဲ့အခန်းလေးပေါ့နော်ဒီကောင်ပြီးရင်ကျွန်တော်တို့နောက်ဆုံးပိုင်းဖြစ်တဲ့ composite အပိုင်းပဲကြံတော့တာပေါ့နော်ဒီခန်းလေးကလောရတာလဲphysics သဘောတရားဖြစ်တဲ့အတွက်ကိုသိပ်လုံးစရာမလိုကိုကလိုက်ပြီးတော့ချိန်ပြီးရွေးပြီးရုံပဲပေါ့နော်အားလုံးကသူ့အလိုလို animate တွေဖြစ်မှာပေါ့နော် animation တွေဖြစ်မှာပေါ့အဲ့ဒီအတွက် physics သဘောတရားလေးတွေနားလည်ဖို့လိုအပ်ပါတယ်10တန်းမှာ physics ဂုဏ်တူထွက်တဲ့လူဆိုရင်တော့ပိုကောင်းတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီပေါ့မနော်ခဏဓာတ်တွေကိုအကုန်ဖြတ်လိုက်မယ်ပေါ့နော်ဒီ edit သဘောဒီပေါ့နော်physics သဘောတရားမှာဆိုကဘာမြေကြီးရဲ့ဆွဲအားတွေပါပါတယ်ပေါ့နော်ဒီ gravity ဆိုတဲ့ကောင်လေးပေါ့နော် gravity ဆိုတဲ့ကောင်လေးပါတယ်အဲ့ကောင်လေးကိုရှင်းပြမယ်ပေါ့ shape a mesh plane ပေါ့နော် s နဲ့ကြည့်လိုက်မယ် shape a mesh ကျွန်တော်တို့ monkey လေးထည့်လိုက်မယ်ပေါ့နော်ဒီကောင်လေးကို s နဲ့ကြည့်လိုက်အောင်မယ် gz shape d y shape gy shape d y ပြီးရင်အလုံးဆက်လက်ပြီး shape d h shape d h ဝင်ရုပ်တိုင်းပေါ့နော်ပြီးရင်အလုံးဆက်လက်ပေးလိုက်ပေါ့နော် shape d z shape d z Okay ကျွန်တော်တို့ physics သဘောတရားအရာဆိုရင်ကျွန်တော်တို့ရဲ့ဒီ gravity ပေါ့နော်ဒါကြီးကိုမြေကြီးလို့သဘောထားလိုက်ပေါ့နော်မြေကြီးလို့သဘောထားတော့ကျွန်တော်တို့ဒီ physics သဘောတရားတွေကိုဝင်ကြည့်ရအောင်ဒီမှာ gravity ဆိုတဲ့ကောင်လေးမှာသူကဇက်ဝင်ရုံမှာတစ်ခုတည်း -9.8 ဆိုပြီးဖြစ်နေတာပေါ့နော်ဘာလို့ -918 ဆိုတာကဘာမြေကြီးမှာဆွဲအားရှိတယ်ဗျာကျွန်တော်တို့အောက်ကိုဆွဲချတာကိုကျွန်တော်တို့အောက်ကိုဆွဲရင်ကျွန်တော်ဇက်ဝင်ရုံအရာဆိုရင်GZ ဆိုရင်ဒါအပေါ်တက်တာပေါ့နော်ဒါပလက်အောက်ကိုချရင် mind တက်ပေါ့နော်ကျွန်တော်တို့အဲ့တိုင်းပဲသူကဇက်ဝင်ရိုးမှာကျွန်တော်တို့က auto ကျွန်တော်တို့ဒီဟိုဟာပေါ့နော်အားလုံးရဲ့ဝါကဘာမြေကြီးရဲ့ဆွဲအားအတွက်သူကဇက်ဝင်ရိုးကို mind တက် 9.8 မီတာပါစက္ကန့်ဆိုပြီးတော့သူကရှိနေတယ်ပေါ့နော်ကြံတဲ့ဟာတွေမှာမရှိဘူးမရှိတော့ကျွန်တော်တို့ဒီကောင်လေးကို rich body ပေါ့နော်ကျွန်တော်တို့ဒီ simulation ဘိုင်းလေးပြမှာဖြစ်တယ်ပေါ့ကျွန်တော်တို့အခုက physics သဘောတရားအရာကျွန်တော်တို့ဒီမှာphysics simulation ဆိုတဲ့ physics property ဆိုတဲ့ထဲရဟာလေးတွေကိုကျွန်တော်တို့ရှင်းပြသွားမယ်ပေါ့နော်တစ်ခုချင်းစီပြပေးမယ်ပေါ့အဲ့တော့ကျွန်တော်တို့ပထမဦးဆုံးအနေနဲ့ဒါကကဘာမြေကြီးရဲ့ဆွဲအားကိုနားလည်ဖို့ပြမှာဖြစ်တဲ့အတွက်ကျွန်တော် rich body လေးကိုအရင်ဆုံးသုံးမယ်ပေါ့နော် rich body မှာ active passive ရှိတယ်ပေါ့ active ဆိုတာက type စစ်ပေါ့နော် type မယ်ခံစစ်ဆိုတာက passive ပေါ့ဒီတော့ကျွန်တော်တို့ဒီကောင်ကြီးကိုကဘာမြေကြီးလို့ထိုင်ကဘာမြေကြီးကခံစစ်ပဲပေါ့နော်အကောင်ပတ်စစ်ထားလိုက်မယ်ပေါ့ခံစစ်ထားလိုက်မယ်ပြီးရင်အားလုံးဒီကောင်ကိုဆက်လက်ပေးပေါ့နော် rich body ရွေးမယ် active ကိုထားမယ်ပေါ့နော်ထားမယ်ဆိုရင်ကျွန်တော်တို့နားလည်သွားမှာပါအားလုံးဆက်လက်ပေးပြီးတော့ကျွန်တော်တို့ဟောပါပေါ့နော် control L လုပ်ကြည့်အောင် copy modifier ပဲပါတယ်ပေါ့နော် object to sync okay ကျွန်တော်တို့ F3 ကိုနှိပ်လိုက်မယ်ပေါ့နော်အားလုံးကိုဆက်လက်ပေး F3 နှိပ်မယ် keyboard ကနေ F3 နှိပ်မယ်ပေါ့နော်ကျွန်တော်တို့ shortcut လေးဖွင့်ထားမယ် start shortcut ဟော start shortcut ရပြီပေါ့နော် F3 ဆိုတာလေးကိုနှိပ်လိုက်မယ် copy ဆိုလို့ရှိရင်ကျွန်တော်တို့ copy from edit rich body ဆိုပြီးတော့เนาะ object က rich body ဒီမှာ copy from edit ဆိုပြီးတော့ရွေးလိုက်ရင်ဒီကောင်ဒီမှာပါအားလုံး edit တွေဖြစ်ကုန်ပြီပေါ့เนาะအားလုံး edit တွေဖြစ်ကုန်ပြီဒါဆိုရင်ကျွန်တော်တို့ပလေးကြည့်အောင်ဒုံးဆိုအကုန်လုံးပြုတ်ကြကုန်ပြီပေါ့เนาะဒါကဘာကြောင့်လဲဆိုတော့ဘာကြောင့်သူက auto ပြုတ်ကြတာလဲဆိုတော့ကဘာမြေကြီးရဲ့ဆွဲအားကြောင့်ကဘာမြေကြီးရဲ့ဆွဲအားကိုကျွန်တော်တို့ကသတ်မှတ်ပေးလိုက်တယ်ဒီကောင်ကိုကဘာမြေကြီးပေါ့เนาะဒီကောင်တွေကိုပြုတ်ကြမဲ့ကောင်တွေ edit ပေါ့ဆိုပြီးတော့ကျွန်တော်တို့ပေးခဲ့လို့ပေါ့ပလေးကြည့်မယ်ဒီတော့ကျွန်တော်တို့ကဘာမြေကြီးရဲ့ဆွဲအားကို gravity ကိုကျွန်တော်တို့တင်ကြည့်မယ်ပေါ့နော်ကဘာမြေကြီးရဲ့ဆွဲအားကိုဒီမှာဇက်မှာကျွန်တော်တို့ရှော့ကြည့်မယ်ပေါ့နော် -1 လောက်ထားမယ်ပေါ့နော် -1 လောက်ထားကြည့်မယ်ပလေးကြည့်အောင် ဟောဖြည်းဖြည်းချင်းလေးကြာတာကဘာမြေကြီးကဆွဲအားလျော့သွားတဲ့အတွက်
ဖြည်းဖြည်းချင်းလေးကြာတာပေါ့နော်ဒီမှာကျွန်တော်တို့100လောက်ထားလိုက်မယ်ပေါ့နော်ကဘာမြေကြီးရဲ့ဆွဲအားကို -100 ပေါ့ပလေးကြည့်အောင်ဒုံးဆိုတန့်ကြတယ်ပေါ့နော်ကဘာမြေကြီးရဲ့ဆွဲအားပြင်းတဲ့အတွက်သူ့ရဲ့ physics သဘောတရားရအောင်မှာဟိုဘက်တီတောင်ရှန်ထွက်ကုန်တာတိုက်တာတွေကအတကုံတိုက်တော့ကြတော့အဲ့တော့ကျွန်တော်တို့ဒီကဘာမြေကြီးရဲ့ဆွဲအားကကျွန်တော်တို့ဆွဲအားပို့လို့ကိုမရတာလားမသိပါဘူးကျွန်တော်တို့ကြည့်ကြည့်အောင်1လောက်ထားကြည့်မယ်1ဆိုရင်ပြုတ်ကြသေးလား1ဆိုရင်သူကဟိုဘက်လွန်သွားပြီပေါ့နော်ကျွန်တော်တို့ -9 ပေါ့သူ့ရဲ့ -9.8 ကပုံမှန်ပဲပေါ့နော်ဒါပုံမှန်ဆွဲအားလေးကျွန်တော်တို့ရဲ့ပုံမှန်ဆွဲအားအဲ့တော့ကျွန်တော်တို့ y ဘက်မှာပေါ့နော် y ဝင်ရိုးတိုင်ကိုကျွန်တော်တို့ gravity ထားခြင်းသေးလားပေါ့နော်ဆွဲအားလေးထားခြင်းသေးရင်လည်း y ဘက်ကိုကျွန်တော်တို့တန်းလောက်ထားကြည့်အောင်ပလေးကြည့်မယ်ဟောအကုန်လွန့်ကုန်ပြီဟို y ဘက်ကနေဆွဲသွားလို့ပေါ့နော်ပလေးကြည့်မယ်တန်းကများသွားပြီဖိုက်လောက်ပဲထားမယ်ပလေးကြည့်မယ်တဖြည်းဖြည်းလေးဂျင်းလေးစီဟိုဘက် y ဘက်ကိုဆွဲသွားတယ်ပေါ့နော် h ဘက်ကိုဆွဲခြင်းလည်း h ဘက်ကိုဆွဲပေါ့နော် h ကော y ကိုဆွဲကြည့်အောင် h ကလည်းဖိုက်ဆွဲရင်ဒီကောင်ဘလို့သွားလဲလို့အကုန်လုံးလွန့်ကုန်ပြီတစောင်းနေလွန့်ကုန်တာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကိုနားလဲသွားပြီဆိုရင်ဒီကြံတဲ့ physics သဘောတရားလေးတွေကိုလည်းကျွန်တော်တို့တစ်ခုချင်းစီကိုတစ်ခန်းချင်းလေးစီမှာတေချာရှင်းပြသွားမယ်ပေါ့နော်ဒီမှာကျွန်တော်တို့နောက်ထပ်တစ်ခုဒီ gravity မှာပဲပေါ့နော်ဘယ်ကောက်မှရွေးစရာမလိုသူ gravity မှာက rich body war မှာပဲလေကျွန်တော်တို့ speed ကိုတင်လို့ရတယ်ပေါ့နော်အခုကျွန်တော်တို့ဒီကောင်လေးကို0ပြန်ထားမယ် y ကိုလည်း0ပြန်ထားမယ်သူ့တက်ဖို့အတိုင်းကိုမှကျွန်တော်တို့ speed ပေါ့နော်ဒါ rich body war ရဲ့ speed ကိုကျွန်တော်တို့တင်လိုက်မယ်ပေါ့နော်10လောက်ထိတင်လိုက်မယ်100ဆိုလို့ရှိရင်ပလေးကြည့်အောင်100စားတားများသွားပြီ10လောက်ထိပဲထားကြပလေးဒုံးဆိုပြီးပြုတ်ကြသွားပါတော့ဟိုကောင်ကမြန်လွန်းတော့100ဆိုတော့မြန်လွန်းတော့မမြင်ရတော့ဘူးပေါ့နော်အဲ့ဒီသဘောတရားလေးလည်းနားလည်ရမယ်ပေါ့နော်ကျွန်တော်တို့ကမြန်လွန်းလို့ရှိရင်ဥပမာပြောရရင်ကျွန်တော်တို့ဟိုပန်ငါပဲကြည့်လိုက်မှု့ပါများလို့ရှိရင်လုံးဝရွှတ်ဆိုပြီးတော့အလုံးကြီးဖြစ်သွားတာပေါ့နော်တားမှု့ပါများလို့ရှိရင်ပန်ငါကိုမမြင်ရတော့အဲ့သဘောပဲသူကလဲနေတာတားမြန်သွားရင်မမြင်ရတော့သူလည်းအဲ့တိုင်းပဲစပီးကိုတားတင်လိုက်လို့ရှိရင်မမြင်ရတော့သူဓာတ်ဖောက1ဆိုတဲ့အတွက်1ပဲထားလိုက်ပါနော်โอเคဒါဆိုရင်ကျွန်တော်တို့ဒါက physics သဘောတရားလေးကိုပထမဦးဆုံးစပြလိုက်တာပေါ့နော်နောက်ခန်းမှာကျွန်တော်ဒီ simulation နဲ့တခုကိုထပ်ရှင်းပြပါမယ်တဖြည်းဖြည်းချင်းနဲ့ကျွန်တော်ဒီခန်းလေးကရမ်းပြောစရာကောင်းတာနောက်ပိုင်းမိုးရွာတာတွေနှင်းကြတာတွေလာတော့မှာပေါ့နော်အဲ့ဒါတွေကိုရေပန်းထုတ်တာတွေပါတယ်အကုန်ပါမှာပေါ့နော်အဲ့ဒါကိုက animation လိုက်လို့ရမယ်ဆိုအဆင်မပြေဘူးဒီ simulation လေးတွေကိုကျွမ်းကျွမ်းကျင်ကျင်သုံးတတ်ဖို့ပေါ့နော်ကိုကလိုအပ်တဲ့နေရာမှာဒီကနီးပညာသိသွားပြီဆိုရင်လိုအပ်တဲ့နေရာမှာကိုဘယ်လိုအသုံးချမလဲဆိုတာပဲမူတည်တော့တယ်ပေါ့နော်โอเคပါ